ဖိတ်ထားတဲ့ဝိုင်းရဲ့အလယ်မှာရေးတာနှစ်ဖက်မိပါလေကိုရောအဲ့ဝိုင်းမှာခံရပါလေကိုရောဝိုင်းမှာကြတော့သူတို့သမီးရသူတို့လားရသူတို့လားရနေရာမှာထိုင်ရပါလေလာမယ်လာမယ်ညူတစ်ကိုစောင့်နေကြတာတစ်တစ်ကောင်းကောင်းပြောလေကောင်းကောင်းပြောညူတစ်ကိုကိုရောညူတစ်ကမတွေ့သေးဘူးဖြစ်နေတယ်ဘာဖြစ်နေရလဲမကောင်းတာကြီးလို့ကြီးလို့မရဖြစ်နေလာပါကိုတို့ဖိတ်ထားတဲ့ဝိုင်းကိုကြည့်လိုက်ရင်သိပါလေကိုတို့ဖိတ်ထားတဲ့ဝိုင်းရဲ့အလယ်မှာရေးတာနှစ်ဖက်မိပါလေကိုရောအဲ့ဝိုင်းမှာခံရပါလေကိုတို့ဝိုင်းမှာကြတော့သူတို့သမီးရသူတို့လားရသူတို့လားရနေရာမှာထိုင်ရပါလေနေရာဘလို့မှမရတော့အရန်ကိုသူ့ရဲ့ပွဲလေးကိုသူ့ကိုချစ်တဲ့နော်သူ့ချစ်တော့ပြည့်စုံအများကြီးလဲတက်ကြပြီးအောင်နော်ဟောအကုန်လုံးမတ်တက်တွေတောင်ဖြစ်ကုန်မတ်တက်ဖြစ်ကုန်ရန်ခေါ်မရလို့ပြန်သွားကြတယ်ဒီပြန်ပြားရှိတယ်ဒါတွေပေါ့နှစ်ဖက်မိပါလေတစ်ဖက်ကအတွေ့အတွေ့ဒါအမေရောဘာလို့နှစ်ဖက်လုံးနဲ့နှစ်ဖက်လုံးနဲ့ရင်းနှီးတာပေါ့နော်နှစ်ဖက်လုံးကိုစားဒါရောက်ချင်းပြအားပေးတာပါဟုတ်လားဘိုင်းနဲ့ထိုင်လိုက်တဲ့အချိန်မှာနှစ်ဖက်မိပါဆိုရင်လည်းဘယ်လိုပါပီတိဖြစ်သွားတာညီမလေးစကားတွေပါမပြောနဲ့တော့ပြောပါအခုပြောပါကြီးလုံးကြီးအရင်ပြောရတယ်ကြီးမပြောပါပြောအားလုံးကညီမမရဲ့တွေ့ရင်ဒီလိုပဲပြောချင်ချင်လဲอ่าดีแต่เราไม่เปลี่ยนเลยกล้องมาชิมาหมดเลยเนเน่ทิ้งน่ะเนเน่ทิ้งน่ะมันเน่ซิงเกซิงเกลีนี่แหละซิงเกอะไรเนาะเนาะกูเผยมายามบ่โหโหเดียวได้ป่ะไม่เปลี่ยนไม่เปลี่ยนลาเมลาเมนิวติสกูส่องเลยจ้าติสติสกาวบอกเลยกาวบอกนิวติสโหโหเรียกนิวติสกาไม่รู้อีเดือผิดเลยเป็นมาผิดเนี่ยแหละมันกาวน่ะยีโลยีโลไม่อยากผิดเลยน้องมีตัวแล้วกูตังเงินอยู่ไม่กล้าหรอกลาชูตาจริงๆชื่อซ้อมตังเงินอยู่กูเนี่ยยินน่ะมันด้วยเนี่ยรู้ป่ะยินไม่ยอมส่งมาเลยมันด้วยยินมันด้วยยินไม่ได้ถ่ายตัววาไม่วินวาวาวาวินเลยทีนี้กูรู้อาละเชิญนี่ไปบ่ล่ะนี่กูรู้ชื่อเต็มหมดกูยินด้วยนี่อีเวลาๆไต่อยู่แล้วนี่กูได้ไอ้ตรุเสียปวยถั่วนี่น่ะเสียปวยถั่วนี่น่ะไม่ซ่าได้อยู่อยู่อีส่งมาเลยวันตาเลยเนาะအဲ့လေဆိုရင်ကိုနေရှိကြီးသူ့ကိုစုံမကြည့်နေတာသူ့ကိုမျိုးကျော်တော့လည်းရတဘောတူလေတဘောတူရဲ့အနီမိုင်လေးကိုလည်းအနီမိုင်ကိုလည်းတဘောတူဖို့အနီမိုင်တဘောတူပါတဘောတူပါတွေ့ရပြဲလားဒါကိုမျိုးကျော်နဲ့ကိုမျိုးကျော်ကစကားကြည့်ရောဟုတ်ပါဘူးလားကိုမျိုးကျော်နဲ့စုံစည်းဖို့အများကြီးခင်တဲ့အားတိုက်တော့လုပ်ပြီးသားโอเคကျေးဇူးအခုဒီနေ့ညတော့သူ့ကိုဟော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 ကျင်းနာကြရတာဘာလဲ။နောက်ပိုင်းမှာဒါမျိုးပြီးတာမဟုတ်ဘူး။အခု၄ယောက်သွား၄ယောက်အပေါ်ညီလို့ခေအပေါ်သွားမှဆိုထွက်လာကြတာ။နော်ညီလေးဖောက်တော့မယ်။ဖောက်တော့မှလို့တက်တာ။ကဲခေါ်ပြီးပါလေ။အိုးမိုင်လေးနဲ့ပေါ့နော်ကိုမျိုးပေါ့နော်။အော်ရတနာစားပြီးတော့နှစ်ပေါင်းများစွာတန်းရွေးမြကြရှုလက်တွဲနိုင်ပါစေ။အေဂျင်တာရအောင်နေပြောရှင်နဲ့မိသားစုဘဝလေးထားရပိုင်ဆိုင်နိုင်ပါစေ။လွန်လိုက်လည်းလည်းမြတ်တာပို့လို့ဆုတောင်းပေးပါရှင်။ဒီပညာလမ်းကြောင်းလည်းဒီချက်မကအောင်မြပါစေ။ဆုတောင်းပါမယ်။မေယောလောစိတ်ထားကောင်းနေဖြူစင်ကြရတူဆိုတော့လေရုပ်မှာပေါ်တယ်ရမ်းပေါ်တကယ်တော့လေမိုင်လေးဆိုလည်းအရင်ဆွေးဖြစ်တယ်အခုဆိုလို့ရှိရင်လည်းအေးပြီးတော့ကြီးညာပဲအဲ့လိုမျိုးပေါ့နော်ယောက်ကတက်ပြီးယောက်ကအေးတယ်ဒါမျိုးပဲဖြစ်နေရမယ်လေမင်းမယောနေတော့ဟိုဒီခန်းနောက်စီစဉ်ပြီးတဲ့ကိုတာကြီးလို့ပေါ့ပပကြီးကြီးလေးပေါ့နေရောက်တာတော့ကိုကိုမျိုးကျော်နဲ့ဒီမလေးရနာမိုင်ဒီလေးပါစာနှစ်ကြာတိုင်းပါစေတော့တာမီးလည်းအားဝေးပြီးဝေးလာတဲ့တာမီးလည်းသူပညာလောကမှာခေါင်းကြပါစေလို့ဆုတောင်းပါတယ်အားလုံးကျေးဇူးတင်ပါတယ်